사대 아치에 ဇာလန်စာရေးကလေးကတချင်းရေးတယ်ဒီအတွက်တချင်းသွင်းတယ်ရိုက်တယ်ရိုက်ပြီးတော့လဲဒီဇာတ်ကောင်ကိုကျွန်တော်ထဲမှာကျွန်တော်ထဲမှာရှိနေတော့မယ်အဲဒီဟာနဲ့အဲဟိုအက်ဒစ်လောက်ကြတယ်ဒါအက်ဒီတာလောက်တာပေါ့လေနောက် post production လုပ်တယ်စောင်းဒီဇိုင်းလုပ်တယ်တချင်းသီးတယ်အကုန်လုံးအချိန်တိုင်းမှာကျွန်တော်ဒီဇာတ်ဇာလန်ဇာတ်ကားထဲမှာရှိနေတဲ့အတွက်ပြန်ကြည့်တဲ့အချိန်မှာလဲကျွန်တော်မသိဘူးကျွန်တော်ကိုကျွန်တော်တော့မှတ်ချက်မပေးတတ်ဘူး ထူးကြတဲ့ဇက်ကောင်ဖြစ်လို့ပါပြီးတော့သူကဒီနည်းနည်းလေးဟိုတာမန်လူတယောက်မဟုတ်ဘဲနဲ့သူကနည်းနည်းလေးဟိုစိတ်နည်းနည်းပေါ့နော်ခပ်ပါပါလေးဖောက်ပြန်နေတယ်ဆိုတော့သူကကွာတော်တော်ခါယူနေရလဲမဟုတ်ဘူးမယူနေဘူးဒါပေမဲ့သူရဲ့စိတ်ကတော့ပုံမှန်မဟုတ်ဘူးတစ်ခါတလေမှာသစင်ကလေးအဖြစ်မယ်တစ်ခါလေမှာတော့လည်းကြိလိုက်ရင်တော့တာမန်လူပဲဆိုတော့ဒီဇက်ကောင်မျိုးကဟိုရိုက်ခွင့်ရဖို့လ
ရတဲ့အချိန်မှာကျွန်တော်မျက်မျက်နိုးနိုးနဲ့ကိုတံမိုးထားပြီးတော့ရိုက်ခဲ့တာပါမိညာနာမျိုးတော့မရှိပါဘူးခင်ဗျာဒါကျွန်တော်ရုပ်ရှင်တွေတော့အများကြီးကြည့်ပါတယ်ရုပ်ရှင်ကမဟုတ်အယူကားတွေပဲကြည့်တာတော့မဟုတ်ဘူးရုပ်ရှင်အသက်ဆုံးကြည့်တယ်အဲဒါပေမဲ့ဒီစိတ်သက်သာတာတွေလည်းကျွန်တော်အများကြီးကြည့်ပါတယ်ဒါအထူးသဖြင့်တော့ကျွန်တော်တို့ဒီဇက်ကောင်ကိုဝင်ဖွားတဲ့အချိန်မှာအဲဆရာလွန်မင်းအန့်ရယ်ဆရာကိုရတရယ်ကျွန်တော်ရယ်ပြီးတော့ဟိုဒီစိတ်ပညာဆရာဆရာဦးအောင်ကျော်တို့နဲ့ကျွန်တော်ဒီဇက်ကောင်ကိုဖန်တီးတဲ့အချိန်တွေကဒီရမခဟာမေဝင်းဝါကိုဆွဲလန်းတဲ့အချိန်မှာဘလောက်ဆွဲလန်းနေဆိုရင်ကျွန်တော်တို့အိုက်တင်ဘလောက်အထိဝါတင်လဲအဲဘလောက်အထိလုံးတင်လဲဆိုတော့ကျွန်တော်တို့ဇက်ကောင်ဖန်တီးကြတဲ့အားကိုအသေးချတွက်ချက်ပြီးတော့မှအာဖန်တီးကြတာဖြစ်ပါတယ်အာပြီးတော့မှဒီဇက်လိုင်းပြီးသွားပြီဆိုတဲ့အချိန်ကြတော့မှကျွန်တော်လဲဒါဒီတရားဟာလေအကုန်လုံးလုံးကြည့်ကြတယ်အာခင်ဝင်းဝါလည်းလုံးကြည့်တယ်နေထွန်းလည်းလုံးကြည့်တယ်အာပြီးတော့မှဒါအကုန်လုံးပေါ့နော်ဘယ်စင်းဆိုရင်ဘလောက်ဆိုတဲ့ဒီဂရီအတိုးအလျှော့တွေအတိုးအလျှော့တွေနဲ့ကျွန်တော်ကျူနင်းလေးပြန်လုပ်ပြီးတော့မှနောက်ဆုံးစီမံမှာရိုက်ဖြစ်ခဲ့ကျွန်တော်ကဟိုကြာကြာမှတခါရိုက်ဖြစ်တာဘူးအဲ့တော့ဟိုဘယ်လိုဟိုကျွန်တော်ပြိတ္တကတော့ကျွန်တော်ဘယ်လိုပုံစံမျိုးဟိုနေထွက်လာမလဲဆိုတာမျိုးတော့လည်းအာဟိုစောင့်ကြည့်အားပေးတဲ့သူတွေရှိမှာပါအဲကျွန်တော်ဘက်ကလည်းဒီဟိုလွန်ခဲ့တဲ့နှစ်20လောက်ကျွန်တော်ဗီဒီယိုတွေရိုက်ခဲ့တယ် VCD ရိုက်တယ်ကြော်ညာရိုက်တယ်ရုပ်ရှင်ရိုက်တယ်အောင်မြင်ခဲ့ဘူးတယ်ကြော်ကြားခဲ့ဘူးတယ်အဲ့ဒီဟာမျိုးကျွန်တော်ပြောရရင်ကျွန်တော်မေ့ပလိုက်ပြီအဲ့အရင်တော့ဆိုင်းဆိုင်းအောင်ကျွန်တော်မသိတော့ဘူးဗျာအဲ့ကျွန်တော်အခုဆိုင်းဆိုင်းအသက်တယောက်အနေနဲ့အဲတချင်းနေကျွန်တော်ပြန်လုပ်မယ်ဆိုင်းဆိုင်းအသက်တယောက်အနေနဲ့ရုပ်ရှင်ပြန်ရိုက်မယ်ဆိုပြီးတော့ဒီအခုအချင်းလေးရေးဖြစ်တယ်ပြီးတော့ဒီဇက်ကအာကျွန်တော်ဟိုအမှန်တမ်းပြောရင်တော့ထုံနေတယ်ခင်ဗျာအာဒီဟာဟိုစဟိုဇလန်းစာရေးကလေးကတချင်းရေးတယ်ဒီဟာအတွက်တချင်းသွင်းတယ်ရိုက်တယ်ရိုက်ပြီးတော့လဲဒီဇက်ကောင်ကိုကျွန်တော်တဲမှာကျွန်တော်တဲမှာရှိနေတော့မယ်အဲ့ဒီဟာနဲ့အာဟို edit လုပ်ကြတယ်ဒါ editor လုပ်တာပေါ့လေနောက် post production လုပ်တယ် sound design လုပ်တယ်တချင်းသေးတယ်အကုန်လုံးအချိန်တိုင်းမှာကျွန်တော်ဒီဇက်လန်းဇက်ကားထဲမှာရှိနေတဲ့အတွက်အခုပြန်ကြည့်ရဲ့အချိန်မှာလည်းကျွန်တော်မသိဘူးကျွန်တော်ကိုကျွန်တော်တော့မှတ်ချက်မပေးတတ်ဘူးအဲ့ဒါကြောင့်လည်းဒီနေ့ဒီစာနေစင်းသီးတန့်ပွဲကျွန်တော်လုပ်ပြီးတော့ဆရာကြီးဆရာမကြီးဖိတ်ပြီးတော့ပြတယ်ကျွန်တော်မှတ်ချက်လိုချင်လို့ဒီထဲမှာလေသူ့ရဲ့ရံမခရဲ့စိတ်ကဒီလိုမျိုးပေါ့နော်မတည်ငြိမ်ဘူးဒီလိုလေးသွားနေတဲ့ခါကျတော့သူကကောင်းတာလေးဖြစ်သွားလိုက်မကောင်းတာအဲ့လိုပေါ့နော်ဘယ်လိုမျိုးအဲ့ကိုရတာလည်းအဲ့ဒါကိုပြချင်တာပေါ့အဲ့တော့အဲ့ဟာပုံမှန်မူတည်ပြီးတော့ဒါစာရေးဆရာရေးထားတဲ့ဇက်ကွက်တွေဖြစ်ပါတယ်ကျွန်တော်ကတော့ဒီပေးထားတဲ့ဇက်ကွက်ထဲမှာကိုအတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့ဒီရမခဆိုတဲ့ကောင်ကြီးပဲဖြစ်နေအောင်ကျွန်တော်စူးစမ်းပြီးတော့တရုပ်ဆောင်ပါတယ်ရုပ်ရှင်ရိုက်တယ်ဆိုတော့ဗျာဇက်ရုပ်အတွက်လည်းမွန်ကျက်တယ်ပြီးတော့အလုတ်ဖြစ်တဲ့အတွက်လည်းဒါအလုတ်ရဲ့ဖြစည်မှုဖျားတွေလည်းရှိတယ်ဒါမဲ့ကျွန်တော်ဒီကားရိုက်ရတဲ့အချိန်မှာလေအားလုံးကတော်တော်လေးကိုစိတ်တူကိုယ်တူနဲ့တဲ့ညီလက်ညီနဲ့အဲ့လိုတယောက်ရိုက်နေတဲ့အချိန်ဆိုရင်နောက်တယောက်ကမပြန်ဘူးစောင့်ကြည့်နေပြီတယ်အဲ့လိုမျိုးပေါ့နော်အားလုံးဒီအကုန်လုံးပဲကိုကျော်ရဲအောင်မမျိုးကျွန်တော်ရိုက်နေသူစောင့်နေ
အပြင်သူကျွန်တော်အကြံပေးတယ်အဲ့လိုမျိုးဒီအကုန်လုံးနေထွက်နောက်ထုံးပလဲပေါ့နော်အဲ့တော့ဒါကျွန်တော်တို့ဒီဇက်ကားကတော့ကျွန်တော်ရင်ထဲမှာတော့ဒီကောင်ဒါအများနဲ့မှတ်မိနေမှာဒါအားလုံးကလေဟို team တစ်ခုထဲမှာနဲ့ဟိုစီစီလုံးလုံးဖြစ်ပြီးတော့ရိုက်ထားတာဖြစ်ပါတယ်အဲတကယ်တော့ဗျာကျွန်တော်ခုနပြောသလိုပါပဲဟိုကျွန်တော်တို့အမှုပညာတစ်ခုလုပ်တယ်ဆိုရင်ဟိုတချင်းဆိုလဲတချင်းပေါ့နော်ကျွန်တော်တချင်းလေးရေးလိုက်တယ်ပြီးရင်ဒီချင်းလေးကိုစိုးတယ်တော့တငယ်ချင်းလေးတွေကိုပြရတယ်အဲ့ဒီကနေမှကျွန်တော်ပြိတက်ကိုကျွန်တော်ခံစားစေချင်တာကဘာလို့ဆိုတော့ကျွန်တော်ရင်ထဲကအကြောင်းအရာကျွန်တော်ရင်ထဲကလာတဲ့တချင်းဖြစ်မယ်တန်းစင်ဖြစ်မယ်ဒါကိုကျွန်တော်ပြိတက်တွေကိုရင်ထဲကိုရောက်သွားစေချင်တာအဲ့လိုပဲကျွန်တော်ရုပ်ရှင်လည်းနောက်ပိုင်းကျတော့စဉ်းစားတာတရုပ်ဆောင်တာကြီးတက်တက်မဟုတ်ဘူးကျွန်တော်တို့ဖန်တီးကြမယ်အဲ့ဒါရင်ထဲမှာကိုယ်ဘယ်လိုခံစားရလဲအဲ့ခံစားမှုပြိတက်ရဲ့ရင်ထဲကိုရောက်အောင်ပို့နေအဲ့ဒါကတော့နံပါတ်1ရည်ရွယ်ချက်ပဲအခုချိန်မှာအဲ့လိုဘာဖြစ်ပါစေလို့ညာဖြစ်ပါစေလို့ဆိုတာထက်ကျွန်တော်တို့ဖန်တီးမယ်ဘယ်လောက်ထိလုံနိုင်မလဲဘယ်လောက်ထိဖန်တီးနိုင်မလဲဒီဟာအားလုံးကတော့ဟိုဒါရမခအတွက်ပဲဖန်တီးထားတဲ့ဇက်ကွက်တွေဖြစ်ပါတယ်အပြင်ကဆိုင်ဆိုင်ကတော့လောလောဆယ်ရမခဖြစ်နေကျွန်တော်အပါဝင်ပေါ့လေကျွန်တော်ကဒီအဖွဲ့ထဲမှာဒါဟိုပလေယာတစ်ခုအနေနဲ့position တခုအနေနဲ့နဲ့ဝင်ပါတာပေါ့ဒီမှာ director ပါမယ်တခြားသရုပ်ဆောင်တွေလည်းပါမယ်ဇက်လန်းဇက်ညွန်ပြီးတာနဲ့နောက်ပိုင်းအသံစနစ်တွေပါမယ်ကျွန်တော်တို့ music တွေပါတယ်တချင်းတွေပါတယ်ဒါအားလုံးရဲ့ပူပေါင်းစူးစမ်းမှုဖြစ်ပါတယ်ဒီဇက်ကတကယ်ပဲအမှန်တကယ်ရင်ထဲမှာပါသွားတယ်ဆိုရင်ကျွန်တော်တို့အားလုံးကဂုဏ်ယူလို့ဆုံးမှာမဟုတ်ပါဘူးခင်ဗျာဒီကောင်တော်တော်ခောက်တဲ့ကောင်သူကတော့ရမခသူကအချက်ကနောက်မှပေါ်လာတာပေါ့နော်ဒါမဲ့တော့ငငယ်လေးကတည်းကသူ့မှာရှိတဲ့ဟို childhood trauma ပေါ့နော်ငယ်ကလေးဘဝမှာရခဲ့တဲ့စိတ်ဒဏ်ရာအဲ့ဒီကောင်ကနေစိတ်ဒဏ်ရာနဲ့ကြီးပြင်းလာတဲ့ကောင်ကနေမှဒီရွှေမင်းသမီးလေးကိုချက်သွားတဲ့အချိန်မှာအဲ့ဒါဖြစ်လာတဲ့ဇလန်းပေါ့နော်အဲ့လိုပြောအောင်ဒီဟိုအခြေခံစိတ်ပညာကြီးလည်းကျွန်တော်တို့ဟိုပြန်ပြီးတော့ဟိုလေ့လာကြတာပေါ့ psychosis ဆိုရင်ဘယ်လိုလဲ neurosis ဆိုရင်ဘယ်လိုလဲအဲ့တော့ဒီ psychosis မှာဘယ်နှမျိုးရှိမလဲလူပြောင်းရဲ့စိတ်ကအရင်ကကြေပြန့်လွန်နေတာကျွန်တော်တို့ဟိုလူမှန်အယူတွေကြီးပဲဆိုရင်စကားတော်ရှိသေးတယ်ပြည့်ရမလားလူပြောင်းတယောက်ကစိတ်တွေကမတူဘူးလေအဲ့မတူတဲ့စိတ်တွေအများကြီးတဲမှာမှဒီရမခတိဘလောက်လဲသူ့ရဲ့ဒီလူကြီးကတာမန်လူတော့မဟုတ်ဘူးဒါမဲ့ဘလောက် 100% ယူနေရလား 10% ဆိုရင်ဘလောက် 5% ဆိုရင်ဘလောက်အဲ့ဒါကိုဒီဆရာတိုးနဲ့အတိုင်းမင်တာပေါ့နော်ဟိုကျွန်တော်တို့ကြတော့ဒါဒီဘက်ကအမှုပညာဟွာပဲလေတကယ်စိတ်ပညာဆရာတွေ ਨੇ တိုင်ပင်ပြီးတော့မှဘလောက်အထိလုံးတင်လဲဘလောက် identity ပွားတင်လဲဘလောက်အထိယူတင်လဲမယူတင်ဘူးလဲကျွန်တော်တိုင်ပင်ပြီးတော့လုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီတုန်းကတော့ကျွန်တော် apply site ကိုတက်တာကအဲ့တုန်းကတော့ចောင်းတက်ချင်လို့လဲပါတယ်အဲ့တော့ចောင်းတက်ချင်လို့လဲပါတယ်ပြီးတော့ကျွန်တော်တို့ဟိုလုပ်တဲ့အလုပ်ကအမှုပညာဖန်တီးတာဖြစ်တဲ့အတွက်ဒီ human psychology ကဒီအမှုပညာဖန်တီးရတဲ့အတွက်လည်းအသုံးဝင်တယ်အရေးကြီးတယ်လို့လည်းယူဆရတဲ့အတွက်အဲဒီတော့ကကြောင်းသွားတက်ဖြစ်ခဲ့တာဖြစ်ပါတယ်။အာတက်ချင်ပါတယ်ကျွန်တော်ပြီးခဲ့တဲ့လကပဲဆရာဦးအောင်ကိုလည်းရဲ့ဒီရုပ်ရှင်သင်တန်းမှာကျွန်တော်ဝါပြီးတော့ရုပ်ရှင်အခြေခံပညာပေါ့နော် cinematography ဘာရောသူ့ရဲ့ကိုယ်စပေါ့ဆရာဦးအောင်ကိုလည်းဆွဲထားတဲ့ဒီဟို course ကိုကျွန်တော်ပွားပြီးတော့ပါတက်ခဲ့ပါပြီ။အခွင့်အရေးရရင်တော့ကျွန်တော်အကြောင်းလေးဆက်တက်ချင်ပါတယ်။ရုပ်ရှင်ခြေပရိသတ်များခင်ဗျာကျွန်တော်တို့ရဲ့စိတ်ကကြိုးရုပ်ရှင်ဇာတ်ကားကြီးကိုဩဂတ်လ2ရက်နေ့မှာရုံတင်ပြတာမှာဖြစ်ပါတယ်။အားလုံးကြောက်ရောက်ကြည့်ရှုခံစားဖို့ဖိတ်ခေါ်ပါတယ်။ပြီးတော့ကျွန်တော်တို့ရဲ့အကျိုးစားအားထုတ်မှုကိုလည်းမှတ်ချက်တစုံတရာပေးဖို့ခွင့်တောင်းချင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။